Hello အားလုံးမင်္ဂလာပါဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဘုရားသခင်ဒီကျွန်တော်တို့ကိုတကယ်မြတ်တာနဲ့ကျေးဇူးနေပါတယ်တဝချင်းစီရဲ့နေ့စဉ်အသက်တာသွာလာလှူစားခြင်းလဲချင်းပြုတ်မှုချင်းမှာအားလုံးတရင်နဲ့ကျေးဇူးပြီးမှမြတ်တာကယုဏအဖြစ်ပူဆောင်တော့အရှင်ဖြစ်တယ်ဆိုတာကိုကျွန်တော်ပထမအုပ်ဆုံးပြောချင်ပါတယ်ခင်ဗျာအသက်တာထဲမှာဒီနေ့ပြန်ပြီးမှဆင်ခြင်ပါဘုရားသခင်ကြီးဆိုတော့ကြောင့်ဒီနေ့ကျွန်တော်အချင်းယူတယ်အချင်းယူတယ်ဘုရားနဲ့အချင်းယူပြီးတော့ဒီနေ့ကုန်လို့ကျွန်တော်နှုတ်ပတ်တော်လေ့လာတော့အခွင့်ကိုဖခင်ကပေးတယ်ဒီနေ့ညမှာကျွန်တော်အထူးအာကျွန်တော်တို့အထူးတကားဆင်ခြင်ခွန်အားယူဖို့ဘုရားသခင်ပေးထားတဲ့နှုတ်ပတ်တော်ကိုကျွန်တော်ဖတ်မယ်ဖတ်ပြီးတော့ကျွန်တော်တို့စက္ကစုတောင်းခြင်းနဲ့ကျွန်တော်အစာပြုဖို့ဖြစ်မယ်เนาะကျွန်တော်တို့ကြည့်အောင်ကျွန်တော်ဒီနေ့ညအတူတကွခွန်အားယူဖို့ရာရွေးချယ်တဲ့ဂျမ်းချစ်ကတော့မနေ့ညကကျွန်တော်တို့ဂျမ်းစာတင်နဲ့အရှိအဆက်ပေါ့เนาะကျွန်တော်အကုန်လုံးမနေညမပြောဖြစ်တဲ့ဟာကိုဒီနေ့ညမှာကျွန်တော်အနေနဲ့ပြန်ပြီးမှဆက်ပါမယ်စင်ယာဘုတ်ဩဝါရစာအခန်းကြီး8အပိုင်ငယ်25ကိုမနေညကလည်းကျွန်တော်ဖတ်သွားပြီးပါပြီအဲ့ဒါကိုကျွန်တော်ဖတ်ပါမယ်လွတ်ချင်းနဲ့ဆက်ဆိုင်၍စုံလင်သောတရား၌စိတ်စိတ်ကြည်ရှု၍တည်ကြည်သောသူမူကားတရားနာ၍မေ့လျော့တော်သူမဟုတ်အကျင့်ကျင့်တော်သူဖြစ်သည်ဖြင့်မိမိကျင့်သောအကျင့်၌မင်္ဂလာရှိတော်သူဖြစ်၏ဒီထဲမှာလွတ်ချင်းနှင့်ဆက်ဆံ၍စုံလင်တော်တရား၌စိတ်စီကြည်ရှု၍ကြည်ကြည်တော်သူသည်တရားနာတော်သူဖြစ်တယ်ဆိုတဲ့ဟာကိုနော်ပြောချင်ပါတယ်ပြီးတော့ဆက်လက်ပြီးတော့အတိကဒီနေ့ညအခြေခံမဲ့ကျမ်းချေရှင်ယာကုဩဝါဒစာအခန်းကြီးနှစ်အပိုင်ငယ်20ကနေပြီးတော့26အထိကိုကျွန်တော်ဖတ်ပါမယ်ရှင်ယာကုခန်းကြီးနှစ်အပိုင်ငယ်20ကနေ26ဖြစ်ပါမယ်လက်ပေါ်တော်လူအကျင့်နဲ့ကင်းသောယုံကြည်ခြင်းဒီအတေဖြစ်ဒီကိုသိခြင်းတလောငါတို့အပအာဗျာမ်ဒီမိမိသားဣဇက်ကိုယေပလင်ပေါ်မှာတင်းလူပူဇော်သောအခါအကျင့်အဖြစ်ဖြောင့်မတ်ရာသို့ရောက်တည်မဟုတ်လောယုံကြည်ခြင်းသည်အကျင့်နှင့်အတူပြုပြင်၍အကျင့်အဖြစ်ဆုံးလင်းသည်ကိုတင့်မြင်ရ၏အာဗျာမ်ကြီးဖျားသခင်ကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့ဖတ်တော်မူ၏ဟုသောကျမ်းစကားပြည့်စုံလေ၏အာဗျာမ်ကြီးလည်းဖျားသခင်၏အဆွေဟု၍ခေါ်ဝေါ်ခြင်းကိုခံရ၏လူတီယုံကြည်ခြင်းအဖြစ်တာဖြောင့်မတ်ရာသို့ရောက်တည်မဟုတ်အကျင့်အဖြစ်ဖြောင့်မတ်ရာသို့ရောက်တည်ကိုတင်တော့မြင်ရကြ၏သိမြင်ရကြ၏ဒုနိတူပြည်သစာယာကတိတမန်တော်တမန်တော်ကိုလက်ခံပြီးမှရေထွက်လိုက်၍အကျင့်အဖြစ်ဖြောင့်မတ်ရာသို့ရောက်တည်မဟုတ်လောဝိညာဉ်၌ကင်းသောကိုသည်အတေဖြစ်တဲ့ကဲ့သို့အကျင့်၌ကင်းသောယုံကြည်ခြင်းသည်အတေဖြစ်၏ဒီနေ့ယုံကြည်ခြင်းအဖြစ်ဖြောင့်မတ်ရာသို့ရောက်ခြင်းနဲ့ဆက်ဆိုင်ပြီးတော့မနေ့ညကမပြောဖြစ်တဲ့အာဗြဟံရဲ့အသက်တာမှာသူ့ရဲ့ယုံကြည်ခြင်းအဖြစ်နော်ယုံကြည်တည်ဖြစ်ပြီးတော့ယုံကြည်ခြင်းအဖြစ်ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့ဖတ်ခြင်းအကြောင်းနဲ့နော်ဒီမှာပြည့်တစာယာခနော်သူ့ရဲ့အသက်တာမှာအကျင့်အဖြစ်ဖြောင့်မတ်ရာတို့ရောက်တဲ့အကြောင်းကိုကျွန်တော်ဒီနေ့ညအနေငယ်ပြောပြသွားမှာဖြစ်ပါတယ်ခဏလောက်ဆုတောင်းဆက်ကြရအောင်ကိုရောဖယားကျေးဇူးတင်နေနာမတော်ချီးမွမ်းတယ်အချင်းသားကြီးလက်တော်တို့အားနှံပါတယ်အလိုတော်ရှိတဲ့တက်ကောင်းဆုံးအဖြစ်ကိုရောပို့ဆောင်ပါကျေးဇူးတင်တယ်နှုတ်ပတ်တော်ဆင်ခြင်နှလုံးတွင်မဲ့ယုံကြည်သူတော်ဦးချင်းစေတက်တာကိုကိုရောကောင်းချီးပေးပါဝိညာဉ်တော်ဖယားနားလေတော်ပေါ့ရတော်အခွင့်နဲ့ပို့ဆောင်ပါဝိညာဉ်တော်လေဝိညာဉ်တော်ဒီတာမီတဲ့ဦးချင်းစီရဲ့ကိုစီအတ္တတာမှာဝိညာဉ်အကျိုးနဲ့ဆိုင်တော်ကိုစီအကျိုးရဖို့လုံးဟာအမှုပြုပါမြအကြောင်းဆုတောင်းပါ၏အချိန်တိုင်းနဲ့တက်တာများလက်တော်တို့ဆက်ကဆုတောင်းတဲ့အခါယ
ယေရှုနာမ၌ဆုတောင်းဆက်ကပ်ပါ၏ဖဖယားအာမင်ဆိုတော့ဒီနေ့ညမှာကျွန်တော်ဒီအန်တော်ဒီဖက်မှာပါနော်အန်တော်အောက်ဖက်ကအန်တော်ပုတ်နော်အဲ့ဒါတော်တော်လေးကိုနားတယ်ညညဆွေနေနေရဖြာတဲ့ချင်းတလို့ခံစားရတယ်အဲ့ဒါဆုတောင်းပေးကြပါနော်အားလုံးဆုတောင်းပေးကြမယ်လို့ကျွန်တော်ယုံကြည်တယ်ဆက်လက်ပြီးတော့မှဆုတောင်းပေးကြပါကျွန်တော်လည်းဆုတောင်းပေးပြီเนาะအားလုံးကိုဆုတောင်းပေးတယ်ဆိုတဲ့အကြောင်းပြောချင်တယ်ဒီပအစီအစဉ်ကတော့ကျွန်တော်ဒီ group ထဲမှာရေးထားပြီးသားဖြစ်ပါတယ်မနေ့ဖြန်အစီအစဉ်ကတော့အားလုံးဒီပြီးသားဖြစ်မယ်မနေ့ဖြန်မှာကျွန်တော်တို့ဘုရားကျောင်းသွားမယ်ဘုရားကျောင်းသွားပြီးမှပါစတာဝင်းကနေနှုတ်ပတ်တော်ဝင်းဟာတော်မှာဖြစ်ပါတယ်မှကျွန်တော်ကခါတိုင်းလို့ပေါ့เนาะပါစတာဝင်းနဲ့အတူပါတာပြန်မယ်ပြီးလို့ရှိရင်ဒီဘေးလူချင်းကတော့ခါတိုင်းလို့ကျွန်တော်တို့ဒီဟိုပန္ဒာချင်းကနေပြီးမှဖခင်เจ้าရဲ့အပြင်မှာချင်ယူပြီးတော့เนาะဒီမှုဆောင်มาဖြစ်တယ်အလုံးဒီတချင်တဲမှာ line ကနေအချင်ယူကြရအောင်ကျွန်တော်တို့ဒီဖခင်เจ้าမှာတွားလို့မရတဲ့အကြောင်းကိုဒီကျွန်တော်တို့ကဖះနဲ့တာ၍နီးစေတော့အသက်တာဖြစ်ကျွန်တော်တို့ကပြင်ဆင်ကြဖို့ရန်ကျွန်တော်မှာချင်းတယ်ကျွန်တော်တို့မိသားစုလည်းအဲ့လိုပဲเนาะဖះအကြောင်းမှာမတော်ရတဲ့အခါကျတော့ဒီမှာပဲနေတာများတဲ့အခါကျတော့ကျွန်တော်စုတောင်းတယ်ပို့ပြီးတော့မှကျွန်တော်ကျန်းစာလေ့လာဖို့အချင်းရတယ်เนาะအဲ့လိုပဲယုံကြည်သူတော်များများကိုလဲလို့ပဲဖြစ်စေချင်တယ်ဒီယုံကြည်ခြင်းမှာရွတ်ရော့တော်သူအားနေတော်သူမဖြစ်စေချင်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဘုရားသခင်ကြီးဆိုတော့အကြောင်းအသေးတော်ကလူတွေကယုံကြည်ခြင်းမှာအားနည်းတဲ့လူတွေရွတ်ရော့မဲ့လူတွေမဟုတ်ဘူးဆိုတော့ကျွန်တော်တည်နေပေမဲ့ကျွန်တော်နည်းနည်းအားပေးချင်တာပေါ့နော်။ဘာကြောင့်လဲဆိုရင်တချို့လဲဒီနည်းနည်းဝိညာဉ်ရေးပိုင်းမှာဝိညာဉ်ရေးကိုတိတ်လူရင်လဲမလူရင်လဲဘုရားကြောင်းသွားရင်လဲမသွားရင်လဲဘုရားကြောင်းသွားကိုသွားမှာပဲဖြစ်မယ်မတော်မသွားရင်တော့မဖြစ်ဘူးတော့ကိုတော့ရမယ်ဆိုတဲ့ဟာတွေကအလကားဆိုတဲ့သဘောနဲ့နေတတ်တဲ့လူတွေအတွက်ဆိုရင်ဒီဖះကြောင့်တော့လို့မရတဲ့အခြေအနေဟာအခွင့်ကောင်းအခွင့်အရေးကောင်းကြီးတစ်ခုလိုမျိုးဖြစ်နိုင်ပါတယ်နော်အဲ့လိုမျိုးမဖြစ်ပဲနဲ့ဒီနေ့ကျွန်တော်တို့ဖះကြောင့်တော့လို့မရတဲ့အခြေအနေဖះကြောင့်တော့တဲ့အခြေအနေကထဲမိသားစုထဲမှာတာ၍နှွေးထွေးမှုနဲ့နှုတ်ပတ်တော်မှာတာ၍အခြေအနေအဲပေးပြီးတော့เนาะဒီကိုယ့်ရဲ့ဝိညာဉ်ရေးမှာအမေတန်းမိသားစုကိုဦးဆောင်တဲ့လူဖြစ်ဖို့ကျွန်တော်အားလုံးကိုမိခင်ဖခင်ဒီအင်ထောင် OCD ကိုကျွန်တော်မှာချင်ပါနဲ့ဒီထဲမှာအခုကျွန်တော်တို့ကြည့်တဲ့အခါမှာတော့ယုံကြည်ခြင်းအဖြစ်เนาะတာမိမိအမျိုးတွေမိသားစုကိုလွတ်မြောက်စေတဲ့အာဗြဟံနဲ့ဒီပြည်တစာယာခတ်ရဲ့အကြောင်းကိုเนาะကျွန်တော်တို့ဒီနေ့ညမှာကြားတော့မှာဖြစ်ပါလေအဲ့ဒီအကြောင်းဟာလည်းပဲကျွန်တော်တို့ကြည့်တဲ့အခါမှာဒီကျွန်တော်တို့ဖခင်ဒီအင်ထောင်ဦးစီးဒီဟာအရေးကြီးတယ်မိသားစုတစုရဲ့ဒီဝိညာဉ်ကြီးအတ္တတာအတွက်တော်တော်အရေးကြီးတယ်เนาะအာပြာမြစ်အတ္တတာဆိုရင်ကျွန်တော်တို့ကြည့်တဲ့အခါမှာဒီတို့ရဲ့ယုံကြည်ခြင်းအဖြစ်သူကိုယ်တိုင်တင်မကောက်เนาะတို့ရဲ့လူမျိုးဂျိုးလူမျိုးတင်မကောက်လူမျိုးတကာတဲ့ကောင်းကြီးခံစားဖို့ရတာအကြောင်းဖြစ်သွားတယ်တို့ရဲ့ယုံကြည်ခြင်းအားဖြစ်ပါပဲဆိုတော့ဒီနေ့ခမည်းနဲ့ကျွန်တော်ရဲ့အသက်တာမှာကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာမိသားစုတစုလုံးဝိညာဉ်ရေးရမှာခွန်အားဖြစ်စေတဲ့ဝိညာဉ်ရေးမှာမိသားစုအားလုံးရဲ့အားရှိလာတဲ့ယုံကြည်ခြင်းမှာယက်တီတော်အိုင်ထောင် OCD ဖြစ်ဖို့တော်တော်အရေးကြီးတယ်နော်ဒီကျွန်တော်အရင်မှရေးဆရာကျွန်တော်ဂျော့ရှွန်နိုးနဲ့ရေးဆရာပြောတဲ့ဟာရှိပါတယ်ကျွန်တော်ညုံကြည်ချင်းနဲ့တွားတယ်လို့ကျွန်တော်အတက်တာကိုအမြဲတမ်းစင်ချင်တယ်လို့မဲ့အရာကိုကျွန်တော်ဖယားကဒါလို့မဲ့နှူးဆော်လာပြီးဆိုရင်ကျွန်တော်အတက်တာထဲမှာအစင်မပြေမဲ့အပိုင်းနေနော်အခက်ခဲတဲ့အပိုင်းတွေကိုကျွန်တော်ဟိုတိတ်မကြည့်ဘူးနော်ပြောမယ်ဆိုရင်ဒီဟိုအင်ဝယ်ရဲ့အင်ဝယ်မဲ့အချိန်မှပြင်ဆင်တော့ဆိုရင်ဒီကျွန်တော်တို့အချိန်နေကြည့်ရင်လုံးဝအင်ဝယ်နိုင်မဲ့နေအထာမဟုတ်ဘူးနော်ဒါပေမဲ့လည်းအတက်တာထဲကနေဒီနေ့အင်ဝယ်ရမယ်ဆိုတော့ဖခင်ရဲ့နှူးဆော်ချစ်ကျွန်တော်ရတဲ့အခါမှာယုံကြည်ခြင်းနဲ့ကျွန်တော်ထပြီးတော့မှပြင်ဆင်တယ်။အဲ့ဒီအကြောင်းအရာတွေလည်းကျွန်တော်အသက်တာထဲမှာရှိနေတော့ဂျော့ရှွန်နှုတ်ကိုပြောလဲဆိုရင်ခင်ဗျာ
Yongjitu Pite Chanone Ayaraka Jesuro Chimanya Melu Piotare, no? The Geloda, Yongji Chimashire Lune, Suin, Droli, Dilogama, Loimamaho, and a John Dine Chano, to the Pito in town Usiri. Kamaya Dine Payaku the Gay Aku Chin, Payama, Winnie Jema, Kamaya Abale, Aji Chin Ayaha. Kamya me da so the so long ye winye ye yama, bobi aji lapu a jumpy pulu. Kamya ye da the me di galeri ga, winye ye ma de gay, aji lapu yan, kamya a de daga, in tong usi piti a dang a ye jire. The cho in tong usi riga, di the kale jayen, a su dong pu swinle, dig a sima pira shina imane, do do di ayari kujo da rit ham, no? ดาตมิริกาเนี่ยอ่าจรุสุมตอแล้วอศีบีบาเลยสรแล้วตะบอมิวกูไม่อยากตั๋วผู้อเยจีเนาะดิอะคู่พระภิกขุเจซรจองดิจนตาจีจวาชั่วเสยอะคู่มาแล้วดูดิมาจนอ่ะเฉยมายัดนี่แหละถ่ายนี่แหละดูดิฟงลีเนี่ยเนาะดิจนอะคู่เปล่านี่แหละหากูตัวรีคอร์ดิ้งเนาะลุกนี่แหละเนาะดูก็จนเราจันทร์สาดินเชียร์ซีซั่นนี้เนี่ยหนูปัดดอวิงค่ะแม่ซันเดย์นี้ก็จะรอพระเจ้ามาตัวแม่ลูกทุกคู่เปล่าเลยค่ะมาดูคนในโลกทุกวิสัยไอ้ป้าป้าดินเนี่ยซีซั่นสี่ล้านล้านเลยโอเคสี่เดือนตัวก็คู่สี่จันทร์เราดีมาโอ้ดิอาเซมาปีเดียวเนาะดิมีลงมีดิมามีอินเฮลงกูดิเทตลงดิเทตลงดูทาร์เรดิสินเนี่ยดิฟงกูดูไทม์มันชิกทาร์เรจันทร์ไทม์แม่ดิไทม์คงดีกลาไทม์กูดูทาร์เรดิสควายกูทาร์เร ตะคาเรดิมาคาไตดงเนี่ยจะพิสิริโกตูก็ทาบีบิรอมาเปลี่ยนเส้นดาผิดแต่ตูก็อดงดอกคันเนี่ยชิมไปผิดแต่ตูก็เลยจะเปล่าๆเลยที่จะเจ้าอย่างนี้ก่อนเนาะวิญญาณยีมาจนเราดูเยอาจีเชนอย่างนี้ฮะตอดอเลมีอินทองมีดาสุริยานีเนี่ยอินทองอุสิริยานีเนี่ยจนเราตรีวิญญาณยีมาตรีจีอ่ะแต่มาตรีชีอ่ะเนาะแต่มาตรีชีเชนฮะมีดาสุอัตเรด เยจีเรสุรากูเปล่าเช่นเนี่ยจันโอรุที่มีดาสุมาตมาเดียมาเนาะไม่ยินเจ็ดเดือนหรือเนาะมีปากกับพยาเดียกูอุสามะปิวโอจงยินจงดลุมยูนี่แหละมีดาสุริงยันโตอาพิจันโอรุจีเรียกคำมาตัวเย่ตาดมีริเลติลุมยูมีอาจีสีดากูจันโอรุตุยามาพิจเดอเอริอายาริกูจันโอรุที่เนี่ยยินเสียมาชีมีอาจีตุยามาพิจเดจันโอ ทีนี้อันนี้เราเทมาชีเรอิงทองอุซีริมีเข็มพาเข็มดิเขมียาเย่ยงจีเชนเนาะอาบิฮามดีตัวยงจีเชนตัวเย่ยงจีเชนก็พิมพ์มาเชนพิเศษเลยปีลูชีนตัวเต้าเทยงจีต่อจุดพิเศษนะพี่ตัวเย่ยูมิวพยาเย่ลูพิษเนาะด้านเดมักก์อาบิฮามิสุยอะคุณอาจจะน้องเปล่าเปล่าเปล่าเนาะยอดตัวเมลูมิวพิษตัวเลยลูมิวไม่ยิสูบเนาะ ดีพยาการยุ่ยก่อนเนาะพยาการยุ่ยก่อนเนาะพี่เดชเอเรฮากูดูยงจีเชนอาจีลาลาพี่เดชเดนเนจโนกูพยาดิเก่งก็ตัวเอตบาดีรอดารอเด็กเขยิสุขิตรออาพี่ยุ่ยก่อนปีดาพี่เดชเอริยุ่ยก่อนปีดาอับบอมาจโนรูกาดีพยาลูเดอยาบอมาผ่านการท้าบีมาเนาะการท้าบีรอจโนรูยงจีเชนกูบิวอัพในได้บิวอัพลูกประมาจีทวับลูบาร์เนาะ สรอะคู่จันโอรุพัตตัวเรจันเชกูจันโอรุจีเนาะจีเรียกคำมาป้าป้าตัวยาดเลสโลชินที่ยากุอคันจินเห็นอปายเนี่ยเนสเซมาเซตโบโดลูอาจจะเนกินดอยงจีเชนที่อาทิตย์ที่กูตีเชนตลอดที่มาเซตโบโดลูโลกขอเลยเซตโบโดลูสุรากาตัวก็พยายามก้มยาจังกูตีไรเลย ตีไรปีมาเปลี่ยนมีตัวเลยอะคู่ตีไรเดี๋ยวเปลี่ยนมีตัวเลยเนาะตีโลเวจันโอรุยงจีด้วยเด็ดดาเทมาเวเด็ดดาเทมาเลยเวพยากูโอ้โอ้สุเรปุงสันเนมแต่เช็ดแต่เช็ดโลเวตรียาเรเด็ดดาลงอยู่พิลูชินดาเล็บบอดอเด็ดดาลงอยู่เนาะพินเนมาพิเดสุรเซจิเดียกมาปาตุยาดเลสุยงาดูอับบาอาบิอาฮัมดีมิมิตาอิเซตกูเร ยิบเปลี่ยนพอมาเต็มรูปูโซโตอาคาอาจารย์อาพีพิองมาอย่างตัวยอดดีมาฮู้หล่อยงจีเชนดีอาจารย์อาพีพิวพิวยอาจารย์อาพีซงเลนดีกูตีมีอายดีเทมาอาบิอาฮัมฮายงจีดูพิเด
တို့ရဲ့ယုံကြည်ခြင်းဟာဖြောင့်မတ်ခြင်းကဲ့သို့မှတ်တယ်လို့ပြောတယ်အဲ့ဒီအကြောင်းအရာကိုကျွန်တော်ဒီကဘာဥကျမ်းထဲမှာလည်းတွေ့ရပါတယ်เนาะဒီအာဗြဟံကဖယားကိုသူယုံကြည်တယ်ဖယားကိုယုံကြည်တဲ့အတိုင်းသူ့ရဲ့သားဣသက်ကိုเนาะဖယားကိုပြန်ပေးတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့တွေ့ရတယ်ဒီထဲမှာဒီဖယားကိုယုံကြည်ခြင်းကအရင်လာသလားဣသက်ကိုသူ့ရဲ့သားဣသက်ကိုပူဇော်ခြင်းဟာအရင်လာသလားအဲ့ဒီဟာကိုကျွန်တော်တဘောပေါက်စေချင်တယ်။ဘာကြောင့်လဲဆိုတော့ဒီမနေ့ညလဲကျွန်တော်ပြောရတဲ့အတိုင်းယာကုပ်ရဲ့အပြောအတွင်တင်ချင်းမှာတချို့ကဒီကဲတင်ချင်းရဖွင့်အတွက်အကျင့်ကိုဦးစားပေးဖို့လိုတဲ့အကျင့်လိုအပ်တယ်ဆိုတဲ့သဘောမျိုးမြင်တဲ့အခါမှာကျွန်တော်တာကိုဆင်းလင်းတဘောပေါက်ဆင်းလင်းစွာနားလဲတဘောပေါက်စေချင်တယ်။ယာကုပ်ရဲ့ဆင်ယာကုပ်ရဲ့အတွင်တင်ချစ်ထဲမှာလဲပဲဒီဟာဒီကဲတင်ချင်းဟာကဲတင်ချင်းအတွက်အကျင့်လိုတယ်ဆိုတဲ့ဟာမျိုးမဟုတ်ဘူး။ကဲတဲ့ချင်းရပြီးတော့သူဖယားကိုယုံကြည်ပြီးတော့သူကဖယားကိုယုံကြည်သည့်အတိုင်းသူ့ရဲ့လက်တွေ့ရတည်မှုတည်ဟုသောအကျင့်လိုတယ်ဆိုတဲ့ဟာကိုရှင်ယာကုတ်ကပြောချင်းဖြစ်တယ်အဲ့တော့အာဗြဟံကိုသူကသွားဆွဲပြီးတော့မှအာဗြဟံရဲ့အတက်တာနဲ့ဒီမှာပုံတိုင်းထားတယ်နော်ပုံတိုင်းထားတဲ့အခါမှာပါပြောလဲဆိုတော့အခုနဖတ်သွားတဲ့အတိုင်းပဲအာဗြဟံတီးတဲ့နော်မိမိသားဣသက်ကိုယစ်ပလင်ပေါ်မှာတေလူပူဇော်တော့အခါအကျင့်အဖြစ်ဖြောင့်မတ်ရတော့ရောက်တည်မဟုတ်လောတဲ့ဆိုအာဗြဟံဟာဖယားကိုယုံကြည်သူဖြစ်တယ်ဖယားကိုယုံကြည်သူဖြစ်တဲ့အတွက်ဖယားကအရာခတ်တင်းတတ်နိုင်တယ်ဆိုတာကိုသူကတိဖယားကသူ့သားဣသက်ကိုတောင်းတာဖြစ်တယ်တောင်းတဲ့အခါမှာသူ့သားဣသက်ကိုဖယားကိုပေးတယ်အဲ့ဒီမှာသူကဣသက်ကိုအရင်ပေးချင်မှဝဲနေသူကဖယားကိုအရင်ယုံကြည်တာဖြစ်တယ်သူရဲ့ဖယားကိုယုံကြည်ခြင်းကအရင်ဖြစ်လာတဲ့အတွက်ကြောင့်သူရဲ့ယုံကြည်ခြင်းအပေါ်မှာယက်တည်နေရင်းနဲ့ဖယားစကားကိုသူယုံကြည်ထားတဲ့ဖယားစကားကိုသူအမြဲတမ်းနားထောင်နေတာဖြစ်တယ်ဒီနေ့ကျွန်တော်ရဲ့အသက်တာမှာဒီနေ့ဖယားကိုယုံကြည်တဲ့လူဖြစ်ကြတဲ့အတွက်ကြောင့်ဖယားစကားကိုကျွန်တော်ကလိုက်လျှောက်ဖို့ဖြစ်တယ်ဒီလိုက်လျှောက်ဖို့ဟာအာယာကုပ်ပြောတဲ့စကားအရဆိုရင်တော့အကျင့်ဖြစ်သွားတာယုံကြည်ခြင်းအဖြစ်အကျင့်ဖြစ်သွားတာအဲ့မှာအာဗြဟံလည်းဖယားကိုယုံကြည်တဲ့အတိုင်းသူဖယားစကားကိုနားထောင်တယ်ဖယားစကားကိုသူနားထောင်နေရင်းနဲ့ဖယားကပါပြောလာလဲဆိုတော့တင်တဣသက်ကိုငါအာဘူဇော်ပါလို့ပြောလာပူဇော်ပါလို့ပြောလာတဲ့အခါမှာသူယုံကြည်တဲ့ဖယားကသူ့ကိုတောင်းတဲ့အခါမှာဣသက်ကသူရဲ့ယုံကြည်ခြင်းကို approve ပေးတယ်သူရဲ့ယုံကြည်ခြင်းအော်ငါဖယားကိုယုံကြည်တယ်ဆိုပြီးသူရဲ့ယုံကြည်ခြင်းကိုဣသက်ကိုပေးခြင်းတည်းဟူသောအကျင့်အဖြစ်တက်တည်ပြလိုက်တယ်သူဟာတကယ်ဖယားကိုယုံကြည်သူဖြစ်ကြောင်းကိုတက်တည်ပြတာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်နဲ့ခင်ဗျအသက်တာအထက်မှာကျွန်တော်တို့ရဲ့ယုံကြည်သူဖြစ်ခြင်းကိုကျွန်တော်ဒီနေ့တက်တည်ပြဖို့လိုတယ်ဖယားစကားပေါ်မှာတက်တည်ဖို့လိုတယ်ဖယားစကားကိုယက်တီတယ်ယက်တီတယ်လို့တော့ပြောပြီးမှကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာအဲ့လိုမျိုးကျွန်တော်တို့တက်တည်မရှိတဲ့ဟာလိုမျိုးဖြစ်မယ်ဆိုလို့ရှိရင်လက်ပေါ်တော်သူလို့ဒီမာယာကုတ်ရဲ့ပြောခြင်းနဲ့အချက်နဲ့ကင်းနေတယ်လို့ဖြစ်သွားမှာပေါ့ဆိုတော့အဲ့ဒီအကြောင်းကိုကျွန်တော်ဒီလိုနဲ့ဆွဲအားလုံးဒီအာဗြဟံကိုရှင်ယာကုတ်ကတွားဆွဲပြီးဒီမှာပုံခိုင်းထားတဲ့အကြောင်းနဲ့ပတ်သက်ပြီးအလို့ဆွေနားလည်နေလို့ကျွန်တော်ယုံကြည်ပါတယ်ပြီးတော့နောက်တစ်ခုရှိသေးတယ်နောက်တစ်ခုကကြတော့ယာခတ်ပြိတ္တစာယာခတ်เนาะဒီပြိတ္တစာယာခတ်ကတော့ကျွန်တော်တို့ကြည့်တဲ့အခါမှာဒါမှတွေ့လဲဆိုလို့ရှိရင်တစ်ချက်လောက်เนาะဒီယောရှုမတ်စာအခန်းကြီးနှစ်ကိုကျွန်တော်တစ်ချက်လောက်သွားလာမယ်ကျွန်တော်ရဲ့ note ထဲမှာတော့အဲ့လိုရေးထားတယ်အဲ့ဒါယောရှုမတ်စာအခန်းကြီးနှစ်အပိုက်ငယ်ကေကနီကိုကျွန်တော်ဖတ်ပါမယ်။နဝိတာယောရှုသည်သူရှုနှယောက်ကိုတဲ့စိတ်တည်မြို့မှတိတ်ဆိတ်စွာစေလွှတ်လေခါနန်ပြည်ဂျေရီခေါမြို့ကိုတွား၍ကြည့်စုကြလောဟုဖာထားလိုက်သည့်အတိုင်းဒရောတီတွား၍တွားပြီးလေယာခအမိရှိသောပြည်တစားမိမဤတို့ဝင်၍နေလေ၏ပြည်သားတချို့တို့သည်လည်းဤပြည်ကိုစူးစမ်းခြင်းဟာဤဒေလအမျိုးသားအချို့တို့သည်ယနေ့
Nyama, new trendo, one babi, who Jerry Cormenji are so ja, jati shido. Jerry Cormenji di yaka are ten shido. Yau yue, yau la yue, ten indo window, drogo, ado. A lot, to do di, tapi longo, susan cheng ha la, yau la bi, who amino, and ye say trolley. Yaka di, toon, doon, heyo drogo, what ha bi ma, jama sido.Lu yola di pampa yi, doya dwe ape ayaka labi gu madipa, mu chu yi taka pichin shido aka dro di totwa java bi, ape ayato totwa bi gu madipa, alena mian lai jalo, mi gong mi bali mi hu, dong bian biao su yi, to do su dole, to do rogu in a bodo, de si yi,Mu boma, piantado, bison, you tenai, what ha, tibi, melu lindo di, jordan min, kuya, lado, laja e, new jindo, yoja bima, new takamiago, picha e, get it tema, genaro, jida kama, yoshuga, jerry call mugu, no, susan puya, adre, the shuri, sit what day, swago, genaro, tuyaba.Yoshu Suraga, Genaro Gire Kama, Idila, the Mango Genaro Gire Kama, Patuya the Lesui, Da Idila Luriga, Piabikin, Luri Pite, Luri Pipiro, the Yo Yota Letema, Druga, Yota Gano, the Duaguriga, the Majansaya, Piomesui, Yong, the Dodo, Yota Gotanga, Piasima, Piangum Kane, Kama Jaro, Tindu Ganga, Gu Yong Dam Ho Wood, Piabikin got, Janoku Iniaku, a ye bullhind up here, so be my duga, do a good shima, one kana go to three hour. Area John Gujiria Kama, Kanan bima sa compa chimpi lare, echima, Yoda ga, echo dubima, sa sa pulone niyama, one jipin it, Erikama, Yota ye guria, doa bima, ichibima sa sa wejare, Eruweka, wejare kama, now sooner do a guria.Through young care, the through ni yota, who machine jungle, through pigo, no, Yakuku, Tobio, Kama, the Yakukole, Yakuka, Charo, young wonder, no, in my yota gale, Yakoto, to the Egypico, Tobu, Mataria time, in my idela luri alum, no, she the Miaka, Papiles, or the.Egypico through to our no Egypima through Nene de Bima John Calajare, John Calabido, Egypigani, Mosi Gani, Mosego call Bima, Mosi Mafia can go dine to attend Sabima, Mosego Payaga, see kind Bima, Mosi Gadi, Idela Lurigo, Usson Lare, Ego to Bigani, Usson Labiroma, no soon Mosi de Doria Kama, do let all your shoe, Akuna Pate.Yoshu Gane, Idela Lurigo, Usonlar. Usonlar, Biroma, Dua Jodamit Opiade, Piabima, Jerry Cogu, Draw one wet kama, Jerry Cogu, Susan Puyan, Druga, Sail Hotbard, not the Sugu Sail Hotte, Ed the Surigu Sail Hotte Kama. Betu she yoked all as raw ya cut, no be the Saya Kalu Gobar. Edima, Drew yoked there kama, Eddie a jongu, The Jerry Cole New Year, new one, no, Darwin Shide, Lujiri got era John Jaria Kama. The Yoshu Sil Hotare to Shuri Yoria John Jaria Kama, A to Shuri go to Sapoyan, Sil Hotte Lurigo, Yakati Yogdore, Jerry Comua, Lurigo, Zaka Yakaga, Ling Biro, the Yoshu Sil Hotte Payaye Lurigo, the Shuri go, Potabiro, no, Tare, Swago Genoro, Duatri, Edia Jomiago, Ditema, Kuna Jru Patuare, Yago Tema, no Yagoka, the Abia Hamne, Eri, Bida Saya cut up here, Bone High Biro, a gent up here, Kamaya do Yachin a Jongo, Gola Rago Jo, Dria Bade. So, Ditema Jojida Kama, a bang in a singer with Papa, Sayago Ovarasa, can't you hit a bang in a singer?Tony to Peter Saya Kati, Taman Tamandogu, Lekan Biro, a chado lamp shit for la yui, a gin apshi Pyomaya do Yoti Mahulo. Erima Yakaleve, no,
အကျင့်အဖြစ်ဖြောင်းမတာဖြောင်းမရာတို့ရောက်ပါတယ်လို့ဒီမှာယာကုပ်ကပြောထားတယ်အဲ့ဒီအကြောင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာအဲ့လိုဆိုရင်ဒီယာခတ်ကတကယ်ဒီအကျင့်အဖြစ်ဖြောင်းမရာတို့ရောက်သလားဆိုတာကိုကျွန်တော်တို့ပြန်ပြီးမှဆင်ခြင်ကြည့်တဲ့အခါမှာဒီယာခတ်အကြောင်းကိုခုနကျွန်တော်ဖတ်သွားတဲ့ယောရှုဖတ်စာခန်းကြီးနှင်းကျွန်တော်ဖတ်သွားပြီးအဲ့ဒီမှာတောက်လျှောက်အပိုင်ငယ်ခွန်အထိကျွန်တော်ဖတ်သွားပြီးသားဖြစ်တယ်เนาะဆက်ဖတ်တဲ့အခါမှာကျွန်တော်တို့တွေ့ရတယ်ပယ်နာလောက်မှာလဲဆိုလို့ရှိရင်ဒီအပိုင်ငယ်ရှစ်ကနေတောက်လျှောက်တော့ဖတ်တဲ့အခါမှာဒီယာခတ်ကဣဒေလလူတွေအကြောင်းကိုသူကအရင်ကြားနေတယ်เนาะအပိုင်ငယ်30မှာပါပြောလဲဆိုရင်တင်းတို့ဒီတဲ့အေဂုတ်တူပြီမှထွက်လာတော့အခါအေတုံးတယ်လေရေကူခါရဖျားခန်းချုပ်စေတော်မူเจ้าကို၎င်းဂျော်ဒန်မြစ်တစ်ဖက်၌နေ၍တင်းတို့ရှင်းရှင်းဖြစ်စီတော်အာမောရိရှင်ဘီင်ရှေဟုန်နဲ့ဩဂတို့၌တင်းတို့ပြုသောအမှုကို၎င်းအကျွန်ုပ်တို့ကြားရကြပြီထိုတင်းကိုကြားရသောအခါအကျွန်ုပ်တို့သည်စိတ်ပြည့်၍တင်းတို့ကြောင့်တဆုံတယောက်တော်သူမြတ်တဆုံတယောက်တော်သူ၌မြတ်ရဲရင်ချင်းတတိအလင်းမကြံကျွန်းပါအကြောင်းမူကားတင်းတို့၏ဖယားသခင်ထာဝရဘုရားသည်အထက်ကောင်းကင်ပုံ၌၎င်းအောက်အယံ့မြေကြီး၌၎င်းအစိုးရသောဖယားသခင်ဖြစ်တော်မူ၏ဆိုပြောမှာဣဒေလလူတွေကိုးကွယ်တဲ့ထာဝရရှင်ဖယားသခင်ကိုဒီကောင်းကင်နဲ့မြေကြီးကိုအစိုးရသောဖယားဖြစ်ကြောင်းကိုယာခတ်အတ္တတာထဲမှာယုံထားပြီးသားဖြစ်နေတယ်ဒီအဲ့ဒီယုံထားတဲ့င်းကိုသူကြားတဲ့အချင်းကတည်းကနေအဲ့လိုယုံထားတာဖြစ်တယ်။ယုံထားတော့အဲ့ဒီယုံကြည်ချက်ရှိတဲ့အခါမှာအဲ့ဒီယုံကြည်ချက်ရှိတဲ့အတိုင်းဖခင်ရဲ့လူထဲသူ့အိမ်မှာရောက်သွားတဲ့အခါမှာသူရဲ့ယုံကြည်ခြင်းအားဖြင့်သူကလက်တွေ့လှုပ်ဆောင်သွားခြင်းကိုဒီရခတ်အတ္တတာထဲမှာကျွန်တော်တို့တွေ့ရပါတယ်။အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီရခတ်အတ္တတာထဲမှာလည်းပဲပါတွေ့ရတယ်လဲဆိုတော့တို့ရဲ့ယုံကြည်ခြင်းကိုလက်တွေ့လှုပ်ဆောင်တဲ့အခါမှာဖြောင့်မတ်တော်သူဖြစ်ခြင်းတက်တွေကိုတွေ့ရပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့ပါကိုတွေ့ရလဲဆိုတော့မနေ့ညကလည်းကျွန်တော်ပြောပြီးသွားပြီယေရှုခရစ်တော်ကကျွန်တော်တို့ကိုကယ်တင်တဲ့အခါမှာရှင်သန်ခြင်းလက်တွေ့ရှင်သန်ခြင်းအတ္တနော်လက်တွေ့ရှင်သန်ခြင်းအတ္တနဲ့တွဲပါလာတဲ့ယုံကြည်ခြင်းအဖြစ်ကျွန်တော်တို့ကိုကယ်တင်တာဖြစ်တယ်အဲ့ဒီဟာကိုလေးလေးနဲ့နဲ့ကျွန်တော်ယုံကြည်တော်ရင်နဲ့ဒီနေ့ရှင်ချင်းဖို့ဖြစ်တယ်ဆေယဘုကအဲ့ဒီအကြောင်းကိုယုံကြည်ခြင်းတည်းတပါးသည်ရှိတော့ကြောင့်လို့ပြောတယ်ယုံကြည်ခြင်းတည်းတပါးသည်ရှိတယ်လို့ပြောတဲ့အခါမှာယုံတယ်လို့ပဲပတ်စပ်နေပဲပြောပြီးမှလက်တွေ့စင်တန်ခြင်းမှရှိရင်လက်ပေါ်တော့သူအာဆိုလိုတာကသူ့အတ္တတာထဲမှာအာကာကနာနာအထဲမှာရှင်တန်ခြင်းမှရှိဘူးဟောမရှိဘူးတော့အဲ့ဒီယုံကြည်ခြင်းကမရှင်တာမျိုးပတ်သက်ထဲမှာပဲရှိတယ်အဲ့ဒါကရှိမှန်တော့ဖြောင့်မတ်ခြင်းကိုဖြစ်စေတဲ့ယုံကြည်ခြင်းမဟုတ်ဘူးဆိုတာကိုအရာကုတ်ကပြောချင်တာဖြစ်တယ်ယေရှုကိုတကယ်ယုံကြည်တဲ့လူရဲ့အတ္တတာထဲမှာယေရှုကိုယုံကြည်တဲ့အတိုင်းလက်တွေ့ရှင်တန်ခြင်းအကျင့်တည်းဟူသောလက်တွေ့ရှင်တန်ခြင်းတက်တည်ရှိတယ်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းမှာကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်ကိုအောင်မြင်စေနိုင်သောလက်တွေ့လှုပ်ဆောင်နိုင်သောအကျင့်ပါလာပြီးတာဖြစ်တယ်ဟာလေလုယာโอ้ကျွန်တော်ယုံကြည်ပါတယ်ဆိုပြီးပတ်သက်နေပဲပြောပြီးမှမူးချင်မူးမယ်တောက်ချင်တောက်မယ်ယူချင်ယူမယ်အမျိုးမျိုးဒီလောကလူတွေနဲ့အာဖယားကိုမတိတဲ့လူတွေယေရှုကိုမယုံကြည်တဲ့လူတွေအတ္တတာထဲမှာအာသူတို့နေသလိုမျိုးပဲနေမယ်ဆိုရင်ကျွန်တော်တို့ဖယားသားဖြစ်ခြင်းအတ္တတာထဲမှာဖယားသားဖြစ်ခြင်းတက်တဲ့နဲ့ဖြောင့်မတ်ခြင်းနဲ့ယက်တီပြီးတော့အောင်မြင်ခြင်းဖြစ်စေမယ့်အရာအလုံးစုံစုံမှာဖြစ်တယ်ဒီနေ့ငါယုံကြည်သူဖြစ်တဲ့ယေရှုကိုယုံကြည်တဲ့ကယ်တင်ခြင်းကိုကျွန်တော်ရပါတယ်လို့ပြောပြီးတော့ဒီအတိုင်းပဲမူးယေရှုရဲ့ကြွန်ဘဝဖြစ်နေရင်မကောင်းတဲ့ဒီလောကရဲ့သူ့စိတ်ထဲမှာကိုယ့်အတ္တတာရှင်သာနေရင်အဲ့ဒီပြောမချင်းတရားထဲမှာကျင်လည်ပြီးခံစားရမယ့်ကောင်းခြင်းမျိုးများစွာနဲ့ဆုံးဆုံးနေရတယ်အဲ့ဒါထဲမှာဆုံးဆုံးနေရတဲ့အရာတွေထဲမှာအများကြီးပါကျွန်တော်တို့ပြောရရင်ဒါပေမဲ့အဲ့ဒီထဲကကျွန်တော်တစ်ခုနဲ့တစ်ခုလောက်ကိုပြောချင်တယ်ချစ်ချင်းမြတ်တာဆုံးဆုံးလေလူတွေကိုကျွန်တော်တို့မချစ်တာလူတွေရဲ့ချစ်ချင်းကိုမခံစားတာကိုကျွန်တော်တို့ကိုချစ်လို့ကောင်းကောင်းပြောတဲ့လူတွေကိုတောင်ကျွန်တော်တို့ကသူတို့ရဲ့ကျွန်တော်တို့အပေါ်မှာထားတဲ့ကောင်းစီချင်တဲ့မြတ်တာကိုကျွန်တော်တို့မခံစားတတ်တော့ဘူးအဲ့ဒါဆုံးဆုံးနေတာ
外面去，嘛外面买到物，地老家几下啊，我老白路来过，地老偏的来说，地嘛嘛讲的，装备各位申请比嘛，外面去来送送你来表，哎天嘛，哎那个就那地呢，用几多的个，先来说，用几千啊片票嘛呀都要的，用几千啊片票嘛都撇去，票嘛多都撇去，怕呀都撇去呢，我们钱呢地呢在地处理的撇的。เออลูกจะน้องเปล่าหรอแค่เนี้ยเป็นโรคที่อมเงินลูกเลยลูกจะชูเปล่าฉันได้ลูกเลยเปล่ามาพี่แต่ลูกอมเงินมาอมเงินฉันเป็นโรคสิ่งเดียวมันชีวิตสุดละจะน้องนี่เนี่ยมาเปล่าเปล่าตัดไปไหมพยายามจริงสุดละจะน้องดีในทางอมเงินเราตุพี่แต่ฮาเลลูยาหนูปัดดูสิ่งฉันเนี่ยพยายามสกัดกูจะน้องก็ตามพูดทาร์เอริสกัดเทมาจะน้องก็ในนั้นตัวอักขันไปเลยวันนี้ฉันพยายามกับไปเลยวันนี้เทมาเวจะน้องลูกสิ่งพันธุ์วันนี้ฉันสิ่งเลยพยายามพิจารณาแต่ธรรมะแต่ถ้าเทนี่เป็นวันเหมาเชิญสิเลยสุดท้ายเขามาเป็นวันเหมาเชิญสิเลยสุดที่นี่อาชีพยาเด้านี่เอออาชีพยาเรื่องด้วยมาจังสามาพัดดูเนาะสุดมาตรงหูนุกบัดดอมเชิญเชิญเป็นเนฮิลิวาลาเนี่ยแล้วก็บาลีที่อายุกันเลยตามยามยามที่ปีอาลิตตามยามยามเนี่ยอาชีพกงด้วยวันนี้ลูกมาพิจารณาอู้พิจารณาเชิญวันเหมาเชิญส่งส่งเนี่ยละตัวเด็ดตัดเทมาแต่เนี่ยพยาลูกานุปัตตกูสิ่งเช่นนี้เนี่ยพยาเย่พ้นเปล่าเลยเดอเช็ดตะเชลีตัวเด็ดตามาขันสายเองเอริวันยกเช่นกับบ้านเนี่ยมันหันเช่นตั้งดาลุเมียเรียพยาที่เขียนสิกาลาเรียวิญญาณวันยกเช่นพี่เดอเอร่ากูจันทร์ดีนี่เปล่าเปล่าเช่นนะพี่เดอดีนี่เขียนเนี่ยจันทร์อันเด็ดตามาจันทร์เราตีเยซูคริสต์ตัวอภิพยาตาพี่เดออันตรายจังยงจีโตตัวพี่เดออันตรายน้อโชยงจีเช่นกูเด็ดเดทูเร่พิมพ์มาดูผิดเช่นเด็ดตาเด็ดเดชียาเลยสอบผิวเช่นมาเลยโอเคเอ็มมันจะเอาตัวจีเรียกมาปาร์ตี้ยาเลยสโลทีเอลูสุยินทีอาบิฮัมเนี่ยอยากอยากให้เด็ดตาบุจโนรู้ตัวสินชินเนี่ยกมาปาร์ตี้เลยสโลทีอาบิฮัมก็เลยตัวเอตากูตัดพูดรู้รู้ตัดตามจีผิดนี่รู้มาลาลูกเจโนรู้อามีมารอเนาะตัวเลยเว้ยพยายามที่จะยงจีดูพิชเช่พิเรอะไรจ้าตัวมาสิเรตอุดีดอตาตัวมาอามมยาส่งดออายาอายีจีส่งดออายาตามพูอายีส่งดออายาอายากูพยายามกูไปรับพิเรตัวมาตาโนอีเซตตาเดียวเทศีตัวไปใส่เนี่ยอย่าอาลงเทมาตามผู้สิสงอย่าพยากรูเปลี่ยนไปละทีนี้ขมยานี่จันโออัตตาเทมาพยากรูจะเกิดชิดเดชุยจันโอรูอัตตากูไปเนี่ยพยากรจันโอรูมันสิเดตามผู้สิสงอย่ากูพยากรไปเนี่ยเอร่ากูอาบิฮัมกองกองตะปอปกเดียขามาพยากรตองเนี่ยอย่ากูเปลี่ยนไปละพี่เจ้ตัวเยยูจีเชงกูตัวเลดริชินตามผู้เนี่ยเท่ามันตอดูพิชเช่นเด็ดที่ถูกตัวรับได้อยากข้าเด็ดดาวกูจะรบยันตัวจีเรียข้ามาอาบิฮัมก็รอจูรูมิวเฮเบียรูมิวจูรูมิวสุราแทนเฮเบียรูมิวโอเคแต่แม่อยากข้าก็เฮเบียรูมิวเลยมาหูอีเดล่ารูมิวเลยมาหูอีเดล่ารูพยายามก็เช่นขันทารีอีเดล่ารูมิวรีก็หนีมามีนผู้มันตีผู้เลยตบบ้ามิวตาบ้ามันใส่บุตัวโตพยาก็ตุกุยกองเลยพยาก็ตุกุยกองเลยค่ะมายอชูเสร็จพัฒนาเลยตุชูเนี่ยตุอิมายอดตัวจ้าบ้างเลยยอดตัวจ้าเลยค่ะมาตุเยยงจีเชื่อสิเลยแต่เล็ดด้วยลูกสองเลยโจจีเลยค่ะมาตุเยยัดดิเชกเลยนายงานตัวกูติดสาพกเชิญลุงยูพินเลยเนาะตุเยนายงานเจอรี่คอมมิวน์อันนี้เสร็จพัฒนาลูรีกูตัวลิงไล่เลยลิงไล่เลยสโลจโนโรจีลายนายงานตัวกูติดสาพกมูสิเลยตุมาตุดอเอรในงานเรากูติดสับพงูกูที่อยากฆ่าเด็ดดาเทมารอปาเลสรออาเดชินเนทาวราพยากูลูรีกูเจ้ายาเมอสาพยากูเจ้าบิโรมาในงานเราบอมารอติดสับพงโดเลพยาบอมาติดสับสิเดยาเขาพิเดตัวเองยงจีเชงกูพยาอับอมาติดสับสิเชงดีหัวโตพี่มาโตตุพิเชงเด็ดเด็ดตุกัตุตัวรับพิเดทีนี้ขมยานเนี่ยจะน้อยอัตตาเทมายงจีดูพิชเชนอาพิพยอมมาดอดูพิชเชนฮะภาษาเนี่ยไม่มาหู
ပြောတာနဲ့ပဲမဟုတ်ဘူးအတ္တတာแท้မှာဖြစ်တယ်အတ္တတာแท้မှာဖြစ်တယ်ဒီလောကခဏလေးပါလောကမှာကျွန်တော်ပါပဲပိုင်ရပိုင်ရပါကြီးပဲရှိနေရှိနေဘလော့ထေးပဲပညာပဲတတ်တာဖယားမှာတစ္ဆာရှိဖို့ကနံပါတ်1အရေးကြီးတယ်ဖယားကိုကြောက်ဖို့ကအရေးကြီးတယ်ဒီနေ့ခမည်းမရှိတဲ့အရာဖယားကိုဘလော့ထေးဖယားတာဖြစ်ချင်းတက်တင်နဲ့တက်တည်ထူပြီလေအရေးကြီးတယ်နော်မိတ်ဆွေကျွန်တော်ဆင်ခြင်တယ်ကျွန်တော်အတ္တတော်ကိုလည်းဆင်ခြင်တယ်အော်ဖယားသခင်ကျွန်တော်ယေရှုတင်တယ်ဖယားရဲ့ကောင်းမြတ်ခြင်းအောင်ပွဲရဖြစ်တယ်ကျွန်တော်အတ္တတာထဲမှာလူနှဲအောင်လောက်ရှိတယ်ပေါ့ဒီကျွန်တော်လည်းသူတို့ပြောတဲ့အစကားကိုနားထောင်ပြီးတော့မှဒီပြန်ပြီးမှတော့မပြောဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်ဆုတောင်းတယ်တနေ့ကျရင်ကျွန်တော်ကောင်းကောင်းမွန်မွန်ဒီနှုတ်ကပတ်တော်နဲ့ပြန်ပြီးမှဟိုဒီဘယ်လိုပြောမိတ္တာရဖွဲ့နိုင်ဖို့ကိုကျွန်တော်ဆုတောင်းပါတယ်ဘယ်လိုပြောလဲဆိုတော့ဆရာကပါစတာဆိုတော့ဒီလိုမရှိလို့လည်းမရဘူးလေတာဝန်ကဒီယုံကြည်သူဖြစ်ခိုင်းတာပေါ့လို့သူတို့ပြောပါတယ်ကျွန်တော်ပြောချင်တာကကျွန်တော်ပါစတာမဖြစ်ခင်ကကျွန်တော်မလေးစားကြတဲ့ကကျွန်တော်ဖယားကိုဘယ်လိုနည်းနဲ့မှဘယ်လိုပြောမလဲဟိုဒီပတ်စပ်နေပဲမဟုတ်ပဲနဲ့နော်အိုကျွန်တော်ဘာဝနိုင်တဲ့အတိုင်းတာကနေတတ်နိုင်တဲ့ဖက်ကနေဖယားကိုချစ်တဲ့အတိုင်းဖယားကိုယုံကြည်တဲ့အတိုင်းနော်ဖယားရှိမှာကျွန်တော်လူတားဖြစ်တဲ့အတွက်ကြောင့်စာတိအရာကိုလိုက်မိတဲ့ချင်းရှိတယ်ခုချိန်မှာလဲပါစတာဖြစ်ပေမဲ့ပါစတာတွေလည်းလူပဲလေနော်ဖြစ်တဲ့အခါမှာမပြည့်စုံဘူးလူတိုင်းမပြည့်စုံဘူးအဲ့ဒီပါစတာရဲ့အတ္တတာနဲ့ပါစတာမဟုတ်တဲ့ယုံကြည်သူရဲ့အတ္တတာဖယားသားဖြစ်ခြင်းမှာအတူတူပါပဲဖယားကိုပို၍အားကိုးတဲ့အတွက်ကြောင့်ဖယားကိုပို့ပြီးဆက်ကတ်တဲ့အတွက်ကြောင့်ဖယားကိုပို့ပြီးချစ်တဲ့အတွက်ကြောင့်ဒီဖယားကရွေးကောက်ထားတယ်လို့လူအနေနဲ့ထင်ဆရာဖြစ်တယ်တကယ်တမ်းကျတော့အဲ့လိုလည်းမဟုတ်ဖယားကကျွန်တော်တို့ကိုလူတအိုးချင်းစီကိုရွေးကောက်ပါတယ်လူတအိုးချင်းစီကိုဆုကျေးဇူးပေးပါတယ်အဲ့ဒီဆုကျေးဇူးပေးလာတဲ့အရာကိုဖယားအတွက်ဆုကျေးဇူးကိုအတုံးပြုပြီးပါဝင်ခြင်းဟာအရေးကြီးတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူရဲ့အတ္တဓာတ်တွေထဲမှာဖယားကိုနော်ဖယားပေးတဲ့ဆုကျေးဇူးကိုအတုံးပြုတာတခြားအချင်းနဲ့နော်ဖယားကြောင့်တော်တဲ့အချင်းမှာမဟုတ်ရင်ဒီအတင်းတော်ကတခုခုလုံးတဲ့အချင်းမှာအဲ့ဒါကိုအတုံးပြုမယ်ဒီဖယ်မကကြတော့ကျွန်တော်တို့ကိုမိသားစုအတွက်ကိုအတွက်ကိုစီဘွားရဲ့အတွက်လုပ်မယ်ဆိုမှနေရပူဆန်လိုမျိုးဖြစ်နေတယ်တချို့ကအဲ့လိုအဲ့ဒါကကြတော့လဲတမျိုးပေါ့နော်အဲ့ဒါကကြတော့လဲကျွန်တော်ကအဲ့လိုမဖြစ်စေချင်ဘူးကျွန်တော်တို့ဒီဖယားသားဖြစ်တဲ့အတွက်ကြောင့်ဖယားကပေးတဲ့ဆုကျေးဇူးကကျွန်တော်တို့အတုံးပြုရမယ်ကိုတယောက်ထဲအိမ်မှာနေတဲ့အခါမှာလဲဖယားကိုဆုတောင်းရမယ်ကျန်းစာဖတ်ရမယ်ဖယားကိုဝိညာဉ်ရေးရမှာကျွန်တော်အသက်တာဟာအမြဲတမ်းဖယားရှိမှာရှိနေတယ်ဆိုတာကျွန်တော်သတိရရမယ်အလုတ်တွားလို့တဲ့အချိန်မှာလဲထိုနည်းတူဆိုပါပဲအဲ့ဒီအလုတ်ကကိုအလုတ်လို့ထင်ပေမဲ့ကျွန်တော်တို့ကိုလုတ်စေတဲ့ကျွန်တော်ကိုပိုင်တဲ့ဖယားကအဲ့ဒါလဲပိုင်တယ်လေအဲ့တော့ဒီနေ့ခမည်းရဲ့ကိုပိုင်စီးပွားရေးလို့ထင်နေတဲ့အရာခမည်းရဲ့ကိုပိုင်လုပ်ငန်းလို့ထင်နေတဲ့အရာခမည်းရဲ့ကိုပိုင်ပိုင်တယ်လို့ထင်တဲ့အရာအားလုံး ਨੇ ခမည်းကိုတိုင်ကိုပါဖယားကပိုင်တာဖြစ်တယ်အဲ့ဒီအတွက်ကြောင့်ခမည်းလောကမှာဖယားအတွက်စင်တန်ချင်းဟာအရေးကြီးတယ်ခမည်းကခမည်းရဲ့စီးပွားရေးလုပ်ငန်းနဲ့ခမည်းကိုတိုင်ဖယားကိုစုကျေးစုကအသုံးပြုတဲ့အခြေစုပြီးမှတိတပုံစံမဟုတ်ပဲနဲ့အဲ့ဒါဖယားသားဖြစ်တဲ့အတွက်ကြောင့်ကိုနဲ့ဆိုင်တဲ့အားလုံးဟာဖယားကိုကိုပိုင်တဲ့ဖယားနဲ့ဆိုင်နေဆိုတဲ့တဘောကိုကျွန်တော်တဘောပေါ်ပို့ရအမတာမအရေးကြီးပါတယ်အဲ့လိုပါပဲပါစတာဖြစ်ဖြစ်ပါစတာမဖြစ်ရင်လည်းအတင်းထောက်ဖြစ်ဖြစ်မဟုတ်ရင်လည်းယုံကြည်သူတက်တူမဆူပေါ့လေကိုရဲ့အတ္တတာမှာဖယားပေးတဲ့စုကျေစုဖယားထားတဲ့နေရာမှာကျွန်တော်တို့တစ္ဆာရှိစွာပါဝင်တဲ့အခါမှာအတူတူဖြစ်တယ်ဆိုတော့ကိုပြောချင်တယ်ဥမာအားဖြစ်ကွာပါစတာကဖယားကတော်ဝင်ပေးထားတယ်ယုံကြည်သူရဲ့ဝိညာဉ်ရေးရာကြီးထွားဖို့ကြီးထွားအောင်ပုံတက်တင်တဲ့ယက်တီဖို့ကပါစတာရဲ့အရေးကြီးဆုံးတော့အရာဖြစ်တယ်အဲ့မှာစုကျေးစုရှိတယ်ဖယားကအဲ့စုကျေးစုကိုပေးထားတာနော်ဥမာဖယားကြောင့်မှဒီတမင်စီဖဲဖို့ရရှိတဲ့လူကလည်းအဲ့ဒါသူကလုပ်နေတယ်ပါစတာကနေတရားဟောပြီးတော့ဥဆောင်တဲ့ဟာကိုတစ္ဆာရှိစွာပုံမှန်လုတ်တွားခြင်းနဲ့ဖယားကြောင့်မှတမင်စီလဲပြီးပါဝင်နေလို့ရတမင်စီလဲပြီးပါဝင်နေခြင်းဟာ
လူစိတ်မှာကကြတော့ကျွန်တော်တို့ကြီးတဲ့အခါမှာမတူတလို့ဖြစ်ပေမဲ့ဖယားပေးတဲ့ဆုကျေးဇူးအတီးတီးကိုပုံမှန်တစ္ဆာရှိစွာအသုံးပြုပြီးပါဝင်ခြင်းအဖြစ်ဖယားရှိမှာဒါအတူတူဖြစ်တယ်။အဲဒီတစ္ဆာရှိခြင်းအပေါ်မှာဖယားကကြည့်ပြီးကျွန်တော်တို့ကိုပို့ပြီးတော့မှကောင်းချီးပေးပါပို့ပြီးတော့မှကျွန်တော်တို့ကိုဆုကျေးဇူးပို့ပြီးတော့မှသူ့ရဲ့နိုင်ငံတော်အတွက်အသုံးပြုလာမှာဖြစ်တယ်။အဲဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကကျွန်တော်တို့ဒီယုံကြည်သူတွေဖြစ်တဲ့အတွက်ကြောင့်ယုံကြည်ခြင်း၌ဖြောင့်မတ်ယုံကြည်ခြင်းအဖြစ်ဖြောင့်မတ်တော်သူဖြစ်ခြင်းတည်းတည်းကိုထူဖို့ရတယ်။အမတာမအရေးကြီးတယ်။အဲ့ဒါဟာရှင်ယာကုတ်ကဒီနေ့ကျွန်တော်တို့ကိုမှာထားတဲ့အချက်ဖြစ်တယ်။မနေ့ညတင်သွားတဲ့အချက်ကျွန်တော်တို့နောက်တစ်ချိန်ကြာရင်အခုနပြောသွားတဲ့အကြာတွေကိုကျွန်တော် whiteboard ပေါ်ကနေတံပြီးမှချိန်ရတဲ့အခါမှာပြန်ပြီးတင်မှာဖြစ်တယ်။တင်ပြီးမှာဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်တယ်ကျွန်တော်တို့လည်းပုံမှန်ဆူတောင်းပေးကြရတဲ့အတွက်ဂျေဆုတင်နဲ့ဆက်လက်ပရောမှာလည်းဆူတောင်းပေးကြပါမနစ်ဖြန်ကျွန်တော်တို့ဒီ line ပေါ်ကနေပြန်တွေ့ကြမယ်ဖျားသခင်ကိုကျွန်တော်တို့တကယ်ယုံကြည်တော်သူဖြစ်တဲ့အတိုင်းဆက်လက်ပရောမှာယုံကြည်ခြင်းနဲ့ဆက်လန်းကြရအောင်လို့ဒီနေ့ကျွန်တော်နေငယ်နှုတ်ပတ်တော်ဝေခါရင်နဲ့အားလုံးဖျားသခင်ကောင်းချီးပေးပါစေ